မြန်မာနှောင်းဝဲချင်တဲ့ကိုအစဉ်တစိုက်အားပေးနာဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးရနေပရလောကနဲ့ကမ္ဘာဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့အောင်လံဘိုးရင်နဲ့သူရဲကောင်းဇလားလေးကိုပရိသတ်ကျန်နားဆင်ရမှာဖြစ်ပါတယ်မောင်ဘိုးရင်တို့နွားကြောင်ရင်နွားရဲ့စကြက်အနောက်မှာရှိတဲ့တည့်ရပြင်ပေါ်တက်နေကြပြီအင်္ဂါယူလာတဲ့ငရုတ်သီးငပိဖြော်ရင်းနဲ့တရက်သီးတွေကိုတုတ်စားနေကြတယ်။ဖိုးထွေးနဲ့တာရာကတော့တရက်ပင်အရင်မှထမင်းတူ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 နဲ့စကားပြောနေတော့မော်ဘိုးတင်ကတာအေရိုဘတ်ကိုလှည့်ပြီးဟျောင်းနေကိုဖိုးထွေးနဲ့ကိုတာရာကတူတူနဲ့ဘာတွေပြောနေကြလဲ။ဘာပြောမှလဲကွာ။ကောင်မလေးအချောင်းနေမှာပေါ့ကြည့်ပါလား။မျက်နှာကြီးတွေကဖြည့်လို့ဘေးသူပြောတဲ့စကားကြောင့်မော်ဘိုးတင်လဲတရက်ပီအောက်ကဖိုးထွေးနဲ့တာရောက်ကိုတိချာကြည့်လိုက်မိတယ်။ပေတုပြောတာဟုတ်တယ်။သူတို့ရဲ့မျက်နှာတွေကပြုံးပြော်နေတော့မောင်ဘိုးတင်ကဟုတ်တယ်ကွာ။ဒီလူတွေအခုတလောရွာမှာရှိတဲ့အပြူတွေကသူတို့ကိုပဲကြိုက်တယ်ထင်နေတာဟာ။ဘာဖြစ်လို့လဲဘိုးတင်ကပြောစမ်းမအောင်။မင်းတို့ကြားချင်တယ်ဆိုတော့လည်းပြောရတာပေါ့ကွာ။မောင်ဘိုးတင်ကတရက်သီးတလုံးကိုခုပြီးအညာနေရာကနေတစ်ပေကိုင်းနဲ့ထုလိုက်တော့ပဲ့လာတဲ့တရက်သီးကိုမြို့တိငပိဖြော်ရင်းနဲ့တုတ်စားနေတယ်။ကျန်တဲ့သူတွေကမော်ဘိုးတီပြောလိုက်မဲ့စကားတွေကိုနားထောင်ကျင်လို့စောင့်နေကြတယ်။မော်ဘိုးတီစီကစကားထွက်မလာတော့စိတ်ရှည်တီးခံမှုအတိုင်းအတာကုံသွားဟန်ရှိတဲ့ပေတူကဘိုးတီမင်းကပြောမှလားမပြောဘူးလား။ငါစိတ်ကိုမနှဲထင်းနေရတာနော်။အရင်စိတ်နဲ့ဆိုမင်းနာပြီ။ပေတူရဲ့စကားကြောင့်မော်ဘိုးတီမျက်လုံးပြူးသွားတယ်။ပေတူကစကားအပေါ်မပြောတတ်ရွာလူကြီးတို့ကမှလေးကွက်နဲ့ပြစ်ဖို့ရဲ့ရာဇဝင်ရှိတော့နင်းနေတော့ဖြုံရတယ်။ပြောမှာပါပေတူကမင်းတို့ကနားပဲထောင်ရတာ။တရေတီစားပြီးနားထောင်လို့လည်းဘာမှမဖြစ်ဘူး။ငါကတော့ပြောရမယ့်ကောင်။မင်းတို့တွေစားနေတဲ့အချိန်မှာငါကစကားတွေကိုပြောလို့ပြီးတော့မင်းတို့ရဲ့မျက်နှာတွေကိုကြည့်တဲ့အချိန်မှာမင်းတို့ကတရေတီခွေးထဲမှာပဲထိတ်ကိုလေးကွက်နဲ့ထွက်ချင်စိတ်ပေါက်လာပြီ။ပြောမှာဖြစ်ပြောရှာတာရှိတဲ့ကောင်။ပေတူရဲ့စိတ်မရှိစွာပြောလာတဲ့စကားကြောင့်မော်ဘိုးတင်ဟာပြောလက်စားစကားတွေကိုရက်ပြီးတင်းရဲ့ပင်အောက်ကဖိုးထွေးရဲ့အကြောင်းအပင်ပေါ်မှာရှိတဲ့မော်ဘိုးတင်ကပြောပြလိုက်ပါတော့တယ်။မော်ဘိုးတင်ရဲ့ဖိုးထွေးကရွာလန်လန်းအတိုင်းလမ်းလျှောက်လာခဲ့ကြတယ်။အကြောင်းကတော့အခုနှစ်သတင်းကြွမှာသူတို့အဖွဲ့ရွာထဲမှာရှိတဲ့လူကြီးသူမတွေကိုခရော့မှာဆိုတော့ရွာထဲလိုက်ပြီးစနီးနာနေကြတယ်။စနီးနာရခြင်းအကြောင်းကလည်းဘဲအိမ်မှာဘာမှမလုပ်တဲ့ဘဲအိမ်ကမဖိုးပေးနိုင်ခြင်းများတယ်။တခြားအဖွဲ့တွေမဝေခဲ့သူတို့ကအဲ့ဒီအင်ကိုအရင်ဝင်မဲဆိုတဲ့အကြံစီနဲ့ရွာတော့ကိုလှည့်နေကြတာဖိုးထွေးနဲ့မော်ဘိုးတရားရွာလန်းအတိုင်းလျှောက်သွားရင်ရေအိုးကိုခေါင်းပေါ်ရွက်လာတဲ့မင်းမပြိုလေးတတိုင်းနဲ့စုံတော့အရှိဆုံးကမင်းကလေးကသူ့တို့ကိုပြုံးရင်လို့ဖိုးထွေးနဲ့ဘိုးတွေဘယ်ဟာပြန်လာကြတာလဲဒီတိုင်းမှာပဲဟိုသွားဒီသွားအေးအေးတတိကျုံငါတို့အိမ်မှာမဟုတ်ဖတ်ထုတ်လို့မှာလာစားနော်အေးပါဟာလိုက်ရလာရမှာပေါ့အရှိဆုံးကလှရင်လိုအမိရတဲ့မင်းကလေးကအဲ့ဒီလိုပြောလိုက်တော့လှရင်အနောက်ကတမ်းမြဆိုတဲ့မမပြူလေးရလဲဖိုးထွေးငါတို့အိမ်မှာလဲရှေ့ကြီးမောက်လုံးမှာလာစားအေးပါဟာဖိုးထွေးဟာပြုံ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 နဲ့သဘောကျနေတယ်မင်းကလေးတွေကဘိုးတင်နဲ့ဖိုးထွေးကိုနှုတ်ဆက်ပြီးထွက်သွားတဲ့အချိန်ထိဖိုးထွေးကမင်းကလေးတွေရဲ့နောက်ကျောကိုကြည့်ပြီးတောက်တစ်ချက်ခောက်လိုက်တယ်ဘိုးတင်လည်းဖိုးထွေးရဲ့မင်းကလေးတွေကိုငင်းမော့နေတဲ့မျက်နှာကိုတလဲရေအိုးရက်သွားတဲ့မင်းကလေးတွေကိုတက်လဲကြည့်ကိုဖိုးထွေးဒရိတ်ထောင်ခမားဟာကလုံလုံးနေဗျမမ်းမီကြောက်ကျုပ်သွားတန်လဲရမလားဟာကောင်ငါတောက်ခောက်ပြီးကြည့်နေတာမကောင်းတဲ့စိတ်ကြောင့်မဟုတ်ပါဘူးကွာပါကရကျုပ်ကကိုဖိုးထွေးအကြောင်းမသိတဲ့လူမှတ်လို့တကယ်ပါကွာငါတက်ခောက်ရတဲ့အကြောင်းငါတို့ရွာအပြူလေးတွေရေအိုးကြီးတွေရွက်ပြီးပြင်ပြင်ပန်းပန်းရေခတ်နေရတာကောမကြည့်ရလို့ပါကွာမော်ဘိုးတင်ကပါစကားမှမပြောမင်းကလေးတွေလမ်းကျိုးထဲဝင်သွားတဲ့အထိအနောက်ကနေငင်းနေတဲ့ဖိုးထွေးကိုမျက်မှောင်ကျုပ်ပြီးကြည့်နေတဲ့အချိန်ဖိုးထွေးကဘိုးတင်မင်းငါ့လိုပြိုတိုင်းကြိုက်တဲ့နှင်းစီခိုင်တယောက်ဖြစ်ရတာဘယ်လောက်အနေကျက်လဲဆိုတာမင်းသိနိုင်မှာမထင်ပါဘူးကွာဘာပြိုတိုင်းကြိုက်တဲ့နှင်းစီခိုင်လဲ။အိုးတနာစရာဘိုးတင်မင်းငါနဲ့အနီးကပ်နေပြီငါအကြောင်းကမသိသေးဘူး哦အေးပေါ့လေရတနာထုတ်ကိုတံမို့မသိတဲ့လူကဘယ်တံမို့ထားတတ်မတော့ကွာအမြေကက်စရာလေးတအမြေကက်စရာဟာပဲကြောင့်မဘိုးတင်စိတ်အတော်ထိန်းထားလိုက်ရတယ်ပြောပါအောင်
姑婆这样不露露边，你谁敢撇到伢那来边？啊，没有客厅没对对屋哦，俺叫表妹，阿嫂阿姨开店天嘛，俺那院里呢，俺在几里路里八人跑了，嗯，八人里，哎呀，明里里要讲我叫你阿瓜，啊，好过好爷那边啊，不然呀，破腿吧阿瓜，对家嘞。哎呀，你要讲我在你啊！始终啊，没拍到拉萨开那地要讲，我我表示讲表姐你不要嘞。阿妈哪有表你啦？好得哩，哪有我没当面话，我在你啊，阿多说你别挂。今天你要过来，我接接你啦，明白对路。啊，姑婆对呀嘞，这个嘞都是几下回嘞，看你阿表朋友说，这个嘞在你阿婆。没有记得妈妈妈妈都有过妈妈地跑过来了爸家要毛不定要铺腿我们进来不爸家来说了都是那是卡表里的命令还要提干嘛你要个都有家里的说了白露你那么骗了啊那时候啊没定位啊他都我们再不露表了没定位都我们再不露表你了看来教学哎呀没定位啊隔离没披露他都要说他比来的爸爸比比毛布地也是天马的欧女女呢破腿后记不到都是大亚门尼亚狗到大内家的毛布地要拉人哦一看大来两马上里的明尼亚破腿表来是考虑过都没有第一段破腿后拉人哦得给家里的拉出来过没有没没家拉的钱马后拉人哦得带一欧里的看马爸比高密度楼门的被留留过不扣毛点了这卡的表表呢都有闹要来给家的不得哩，第二天白露你啊嘞！阿妈拉人路少女要包票，包票路嘞不得耶，没这样去路票。哎，没哩，我不得嘞拉人阿苦路没拉到王大大边。阿妈拉人路过坡腿我站你家了啦，白露嘞不得，你没拉嘞三马啦。过坡腿啊，阿妈路里要龙啊都站你家了嘞。阿妈拉人呀，都阿表自家表了没说呗？拉人路下不定也是家叫，来得怕个一五个拜他人，见那来得怕那拜个披露阿呀拜呀一毛来家嘞。阿妈路爬了一里家了嘞边，那破腿呀嘞嘿老把子来着，第二趟好不第二趟，好啊没定位我个，都站你的路么表了多的，阿拉路么表无边。你破腿呀！你都基于表面来读书，都在你的天涯么好啦？第六表包的呀，第六包呗。俺俩说么在不包？不的耶！主要嘛要家属咯，破腿的要得先拿家人再么包嘿。俺俩说，阿妈来呢，好好阿妈的面，都把了毛拉啥个可爱啦那边。嘿，不的，破腿我们这边面来得啥生意来嘿？都没有十八倍比你了多家提供啊包括啊都没买了我们全部能表来的啦哦大家我毛不停啊搞得你呢表来在店你是赶紧将我递来呀的钱毛了来人呢表达大家毛不停我弄死了一刻超大给家里哈哈哈都够多天机你了姑婆我拿了对了嘛呗毛不停也表示高拿他们的哈哈一路阿丹建议呢，是他表你的阿丹也不成功，大姨呀，奶奶背来背，没有阿给我们包，阿拉叫这穷人的没有么靠近啊。下集里头呢，我话他劝你的大姨哦，阿丹啊，十个里不比你多个，高年路阿弟没有来的，大姨表了蛮呢，我不听你话嘛，破腿打了大姨，被丢了他阿对面了，今天突然呢，阿到伊那边买对面对皮包。阿哥阿丹我大姨呀送你进啊阿伯阿妈是你的破腿哦哈带命命路撇大家嘛。毛不停留下第一遍宝妈是卡表你的钱第一遍也阿哥破腿也是卡等阿宝来的。嘿呀你周六呢阿罗店表路边生一家表下去的。不停留破腿也是卡好家了第一遍阿哥生两个家的。周六要比过破腿。诶阿奶打了明路太阿在记得说了对一种来帮你们比如明路太阿也他们杀了说了各部队阿也羡慕你呢表现是条表表
你也上了一遍到家拿点钱要用路也没有骗你一遍。哎明天啊别人家现在告诉爱路呗啊你们他叫哪头叫我如果你求色对你们家带看下来说了家人不好了。家人啊不好表了一遍。哎我如果都要告个一遍。你问哎呀我不推一批楼啊没好了。明天啊来过啊这要得了将来来说了没家务务了。嗯家务的。哎都拿将来人家来这要得了帮我也没来。哎呀妈都要到了都看没有没好了。妈不得能安你家的。不推表的这要得了将来来说了拿将来过收入金没好不说了都得的。都不没都得了别将来我表妹没得了你来呀了。不对你要太表妹是靠打哪趟你来的不对呀塞比是靠诉来的。我如果要告诉我都要跟我会不会没没有八家吗都要跟我说八家来的呀。比如啊都要跟我说的是靠一个男人的不对我没来的。不对呀我不停的阿龙阿阳告诉的纪念纪来的。那他家都要跟我说了我挂好嘞路面就高位了哇！我铺的呀，下机来六千呢，这车来没标牌的不？百度也没见面那是啥叫？铺的呀没记得了，百度我记来呗。俺都也熬夜没，爸没搞你哟，这不过在旮旯的在这卡住没？爸没呀？我屋里路阿龙，都也刚回来，爸没路标来着，铺的呀来过高价呗。你有没有？今天把路面熬挂。需要吗我若三大大我奥内高阿达都要跟我破天把阿妈。不然啊后边人家这点说了都要跟我越切不满奥内没啊我若姑娘那边你有我是要等他阿妹。我不定啊高你们的我都来的。哎那马若大爷啊。姑婆对都要跟我陪路越马来。我把我有标过来了都要跟我越来马太高等一比没中那路越来的。叫都没把握好的叫来没把握都也刚约的等一等等一下呢啊啪啪啪对家来啪叫都没把握我不停的话铺推也是给我们送给马威都也刚约看我们三个弄出来家了铺推呀啊我告诉你呀但那种没有把握过都不好表了吧哎那时候不录音嘛嘞约节目干点嘛了我录音都也刚你打了别挂大家要铺推也是家家表面去冷你咯。昂当啊阿当淋淋淋淋。哥大家不能露都也要批他来表。好昂当呀大家都也讲话。我米叫冰酒呢得钱打手了。米叫把雷管呢拦住了。提供也不要过慢啊。提供重量我们重。阿拉叫提供大家都也讲话。我不停的扛着年龄呢大家我阿家的儿子他妈妈好。路买手的一进的庙内进里了，大家抢着吃还没。杜爷刚冷了路，叫都表了。哎哩，好好三表。哎哎，毛不得没有大家批评，杜爷是靠实力了嘞。杜爷刚冷了路，没那天我路杜爷刚阿婆爷杜爷刚留学没，白留学嘛嘞，学看没多啊，交白皮。啊但来那你要买些你要买。谁比怕了我买嘞我如果离过那边没我都能干啊都也干没。看你如果来干你没着路你老能干没别能弄来吧。大爷啊爱路表来看马路铺腿啊。爱这这么不能我就追他嘞。快点我刚手比他没。啊没路去马路吧老师老妹大大妈妈好不吧。没路爱路表妹妹的路。我爸也要接着讲大家也要接着讲那讲都也讲了他也求你救助吧没他也你要接着嘛来打架得讲救命得讲欠没关这路呢毛不停地追你家里老师的欠没有呢接大沙亚没也都路追你的都路所以呢一切的欠息的爱的压嘎的欠没好不都路离关呢两边没挂微微你你那个两边比接大杀人呢没敢密码来叫你了毛不停啊。但呢姑婆退路啊别那边嘛来边。
ဖိုးတွေခဏတွေးပြီးတော့မှလယ်ကွင်းပြင်ကိုကြည့်လို့လက်ညှိုးထုတ်ပြလိုက်တယ်။ဒီကနေဟိုကက်သင်းလောက်ဟာကြီးရပေါ့ခမရတို့အပြစ်ခံကြပါလား။အဲ့ဒါဆိုလေဒေါ်တိုင်းမင်းလည်းအဆောက်ကွာ။မော်ဘိုးဒီနဲ့ဖိုးတွေနေရာတက်မှတ်နေတဲ့အချိန်မှာတာရကဖိုးတွေမင်းဟာပြင်မှန်ငေါမှမအောင်မလားဟ။အဲ့လောက်ဝေးကြီး။မှန်ပါတယ်ကွာ။မင်းတော့ဒီကောင်းနေတွတ်တွတ်မြင်ရပါမလားမင်းအဲ့ဒီကောင်းနေအနာသွားချစ်လေဟာမင်းကလေမင်းလက်ကြီးကရုံးရတာမဟုတ်ဘူးဒီကောင်းနေအောင်မမှန်မဲ့ငှလာမယ်ဘယ်နဲ့လုပ်မလဲတာရရဲ့စကားကြောင့်မော်ဘိုးတင်တို့သူ့ရဲ့ကောင်းဖြစ်ပြီးပြီလို့ပြောတဲ့တာရစီကိုအကြည့်လိုက်ရောက်သွားခဲ့တယ်မော်ဘိုးတင်ကထုံးစံအတိုင်းဦးအောင်ကိုလိမ်ပါပြနေတော့ဦးအောင်တယောက်မော်ဘိုးတင်ကိုကြည့်ပြီးတခုခုကိုထိတ်လန့်နေတယ်အဲ့နောက်မှာတော့ဦးအောင်ကစိတ်ထဲမှာရှိတဲ့အတိုင်းကောင်းလေးဘိုးတီမင်းငါ့ကိုဒီလောက်ဂယုဆိုင်နေငါမျက်ခေါင်းတွေလှုပ်လှုပ်လာတယ်နော်။အော်အဘရဲ့တအိမ်ထဲအတူနေတဲ့ကျုပ်တို့နှစ်ယောက်ကဒီလောက်မှကြင်ကြင်နာနာမရှိရင်အဆင်ပြေပါမလားဗျ။အဘကညောင်းကိုက်နေလားကျုပ်နေပင်းပဲလေ။ရတယ်မညောင်းဘူး။နှိပ်ပေးချင်းနှိပ်ပေး။ငါကမင်းကိုနှိပ်ပေးရမှာပါ။ဟာအဘကလည်းငရေကြီးအောင်။အောင်လန်းကငရေကြီးမှကြောက်နေသေးတယ်။အဘကျုပ်ကိုဘာလို့နှိပ်ပေးချင်ရတာလဲဗျမင်းကတနေ့ကရွာရိုးကိုပေါက်ရှောက်သွားနေတဲ့ကောင်မို့လို့ပေါ့ဟာအဘကလည်းဗျကျုပ်ဇက်ကြောဆဲပေးပါမယ်ဗျအကြံကြီးတဲ့မောင်ဘူးတရားဦးအောင်ကိုဇက်ကြောလေးဆဲပေးလိုက်ပခုံးလေးနှိပ်ပေးလိုက်နဲ့သူသိချင်တဲ့ပညာရက်တွေကိုမတိလိုက်မတိပါတာမြင်မြတ်နေတယ်ဦးအောင်ကတော့မျက်လုံးလေးမှီးပြီးစိန်ခန့်ရင်မောင်ဘူးတင်မိသည်မကိုဖြေချနေတယ်ဖိုးထွေးနဲ့တာရာတို့ဟာပြပင်ရွာသူရဲကောင်းရွေးပွဲစတင်နေပြီ။ဖိုးထွေးရလေးဝက်ကိုလောက်စားထည့်ပြီးကင်ထားကတာအေးကိုအရင်သူပြောတဲ့ညကိုသွားခိုင်းတယ်။အဲ့နောက်ခွဲတောင်တလုံးကိုယူသွားခိုင်းပြီးတော့မှခေါင်းကိုဆွတ်ပြီးရင်းနေစီတယ်။တာအေးငါပြစ်တော့မယ်နော်။မင်းတော့နေကြလား။ပြစ်မှမမြပြက်ပြား။အေးပါဟ။ဖိုးထွေးရလေးကွာကိုဆွဲပြီးပြစ်လိုက်တော့တာအေးကိုမထိဘူး။အဲ့ခါတာအေးကရပြီ။မမှန်တော့လဲကြုံမတတ်နိုင်ဘူးဗျ။ตาเอี้ยขွဲတောင်းကိုချပြီးဖိုးထွေးတို့အနားကိုပြန်လာခဲ့တယ်။ကျုပ်သူရဲကောင်ဖြစ်ပြီနော်။အေးပါကွာ။အဲ့နောက်ပေတူမောက်ဘိုးတင်ပြီးတော့ဖိုးထွေးကိုယ်တိုင်လောက်လေးကွာနဲ့အပြစ်ခံပြီးတော့သူရဲကောင်အပြစ်ကိုရရှိကုန်ကြတယ်။ဒီလိုနဲ့ဖိုးထွေးယူလာတဲ့ကြက်ကြော်ကြက်သားချက်ထည့်ရချုံနဲ့သူတို့အောင်ဝဲခံနေကြတယ်။မောက်ဘိုးတင်တို့တောက်စားနေကြတဲ့အချိန်မှာအောက်တန်းတယောက်လွယ်အိတ်ကိုလွယ်လောက်လေးကွာကိုလက်ကကင်ပြီးအမွဲတကွနဲ့အပြစ်ရောက်လာခဲ့တယ်။ကိုဖိုးထွေးကိုဘိုးတွေကျုပ်တို့ရဘက်ကိုအမောတကောပြေးလာတဲ့အောင်သားအောင်မဘိုးတင်ကထဲယူချူလေးတစ်ခွက်ကန့်ပြပြီးကြက်ကြော်လေးကိုဖဲ့ပြလိုက်တယ်။အောင်သားကမဘိုးတင်ကန့်ပြတဲ့ထဲယူကိုယူတော့ပြီးတော့ကြက်ကြော်ကိုစားလိုက်ကနောက်တစ်ခွက်ထပ်တောင်းပြီးအလဲရကြက်ကြော်ကိုဖဲ့လို့မီးလိုက်ပြန်တယ်။ဟာကိုဘိုးတွေရဘက်ကိုဓမြတွေလာနေတယ်ဗျ။ဟာမင်းရောက်ရောက်ချင်းဘာလို့မပြောရလဲ။ပြောမလို့ပဲလေဗျ။ထဲရင်နဲ့အမေကကောင်းတယ်လို့ပါဒီအငတ်ကလည်းတမျိုးဖိုးထွေးကအောင်တန်းကိုမှန်မဲပြီးတော့ဘာလို့လုံးလုံးဝမသိဖြစ်နေတဲ့အချိန်မှာမဘိုးတင်ကကိုဖိုးထွေးတို့ဘာမှမပူနဲ့ခမရတို့ကြက်ကိုယုံနေမဟုတ်လားကျုပ်တို့ဓမြတွေကိုသွားချကြရအောင်ဟာငါတို့မှလေးကွာပဲပတာလေသူတို့ကဘာတွေပမှမသိဘူးဖိုးထွေးနဲ့မဘိုးတင်ပြောနေတဲ့အချိန်မှာအောင်တန်းကဓမြကလေးရအောင်ဗျဓာတ်တွေကင်ထားကြတာနွားနှကောင်ကိုလည်းဆွဲလာသေးတယ်ဘယ်နားမှာလဲအမေကြီးငယ်လေးအကွက်ဖက်မှာရွာနဲ့လှမ်းတော့လှမ်းနေကွငါတို့သွားကြမယ်ဒီလိုနဲ့ဖိုးထွေးတို့ဟွာကနေအော်လို့အားမတင်ပြီးအောင်တန်းခွာနောက်ကိုလိုက်ပါလာခဲ့ကြတယ်မော်ဘိုးတင်တို့အတန်ကြာလမ်းလျှောက်ပြီးတဲ့အခါမှာတော့အောင်တန်းကကြုံမနိုင်ပြင်တွေကြားတဲ့ဝင့်နေစီတယ်မော်ဘိုးတင်တို့လည်းဝင့်လိုက်ပြီးသူတို့ရဲ့မလတ်မကန်လှဲလမ်းမှာဓာရီကိုကိုက်ဆောင်ထားကြတဲ့လူတွေကအောင်တန်းပြောတဲ့၄ယောက်မဟုတ်ဘဲ၅ယောက်ဖြစ်နေတယ်ဓာရီကိုတော့တယောက်တစ်ချောင်းကင်ထားကြပြီ။ဓမြတွေတွေကတယောက်ရဲ့လက်ထဲမှာတော့ပစိုးနဲ့ထုတ်ထားတဲ့အထက်တထုပ်ကင်ထားတာကိုတွေ့လိုက်ရတယ်။အဲ့ကဖိုးထွေးကဟဲ့အောင်လေဟိုလူကင်ထားတဲ့ပစိုးထုတ်တွေကတနတ်တွေဖြစ်မယ်ကွာ။ဟုတ်လောက်တယ်။ငါတို့ဘယ်လိုလုပ်မလဲဖိုးထွေး။အဲ့ကဖိုးထွေးကမော်ဘိုးတီဘက်ကိုလှည့်ပြီးမျက်စာပြစ်ပြလိုက်တယ်။မင်းနီကကြောက်ဖပြောထားတဲ့တရေပူပြီးခိုင်းနေနေတော့ရှိတယ်ဗျ။ခမရတော့ဝင်ပူးမှာဘလို့လဲလောက်ရလားမဘိုးတရဲ့စကားကိုကြားတဲ့အခါမှာသူတို့အားလုံးတယောက်မျက်နှာတယောက်ကြည့်လိုက်ပြီးခေါင်းငိမ့်လို့သဘောတူလိုက်ကြတယ်
ไอ้กามาวุฒิยาตีเยอะด้วยก็คุโลตัวเลวๆเจเนลูรีเล่าช่างเทกูพอบีตัวซาลูรีเนื้อเงี้ยเทกาลีแดงตูรูเน่กูพูดที่รู้จบขนาดนี้เปล่าแค่ไหมที่อะไรสักเอ๊ะมีเมียนอกเปล่าล่ะมาวุฒิถอดตัวไล่เดอาจารย์ท่านเนี่ยอยากไปเอาแต่คำมาหรอกแต่ยังจะแบบดูโกมีนายสิบวแม่เนี่ยจะบอกกูชอบแบบนี้ตัวเองเลยอยู่เน่ตัวฉันเอาการเนื้อมองอันนี้เนี่ยกูอยู่กับคนไรเดไอ้กาแต่พี่นี่มาไทยเนี่ยตัวไทยแต่กายมาเราทุ่นี่เยตัวนี่เนี่ยแต่ยังจะเสียงยาวเราตัวยาเลยไอ้แต่ยังจะเสียงดีกันเลยมาบูดีเอาตัวเราไม่มีมือเทนเนี่ยกูยังไม่ทราบมาบูดีอ่ะแต่พี่ยังดูกูไล่จีนี่หรอจีมาเลยยังไม่จีดพี่ยาวขัดแทนเจนันเนี่ยเนี่ยแต่ยังจีงากองไทยเนี่ยกูตัวยาเลยมาบูดีเนี่ยทุ่ยทุ่ยทุ่ยเส้นสามนี่หรอเป้ตัวรีเทท่าเลยตัวยาวกูอยู่หรอแต่ยังรู้ยินดูเนี่ยกำลังจะชีมาบูดีสกาวจ้าเล็กขมารอแต่ยังจีรียามาบูดีหัวจีบีมียาทูมียาละล่ะเอ้มียาเลยมีโนงาใครน่าลุยมีโนอาลงอเมตาต้องไปตาจีเม่มีที่เกี่ยวเปล่าล่ะเอ้ที่เกี่ยวเปล่าอะไรสุดลุ่มเอ้บาลูกมาเลยที่ตัวเองไปเชื่อว่ามีโนหัวบูจ้าพี่งาบาลูกมาเลยสุดละใครเม่มาบูดิงอ่ะตัวรีเทท่าเลยตีเยอะก็แต่ยังจีรีเสียอยู่ชาบีไล่ดอกแต่ยังจีรีอ่ะตีเยอะก็วันมีน่าไรกันเสียประมาณลิมยาสานเนี่ยที่ทับตากันเลยมาบูดิงยามีเอากาแต่ยังเนี่ยเป็นอยู่เจ็บไปโลผู้ที่รู้สิ่งเนี่ยก็เป็นอะไรขมารอผู้ที่รู้ง่ายหนูอ่ะไม่ได้ยินเลยบีเนี่ยตอนนี้นี่ยังก็ช่วยเปลี่ยนเลยนี่บงทำมือนี่ก็เลยรู้จังจีรีเนี่ยตัวนี้ดอกแต่ยังเนี่ยไม่พูดเลยบีสุรามาบูดิงตีไล่เลยไอ้นามารามาบูติฮะวันนี้ผู้คนนี่อะไรพูดถึงโอจิบิมีโน่ใครแม่สุระฮอลูเรโกนั่งเอาชักเหตุตัดออกมาตั้งในจ้าละวันผู้คนนี่อะไรพูดถึงดูฮะถ้าใครทายถึงอย่างง่ายเอาไปก็พิวันตัวบีมีโอจิเนี่ยละเอาเลี้ยงเนี่ยเฉยเนี่ยดาวเรโกใช้ปุ๊บเผชิญกับอำนาจเตะไล่จ้าเลยขณะนี้เนี่ยถึงอย่างเรื่องมาตัวเรื่องวันผู้คนนี่อะไรพูดถึงดูฮะเดียวกูเดียวจีโร่ดาวเรโกก็กันมีฮ่าฮ่าฮ่าโมดีโร่ด่ากันเลยใช่ไหมเฮ้ยเฮ้ยก่อนเลยงารู้เลยด่ามากันยังไงเปล่าใช่ไหมงารู้คู่เดิมยังตัดใจใช่ไหมงายเสียมีใจรู้ไม่ตายเอาไม่ได้ไม่จริงเอาจ้าล่ะเขาเกี่ยวกับโมดีมาโมดีสอดช่วยดีเปล่าแค่ไหมรู้เดิมยังงาเก็บยังเนาะแต่ยังเดิมยังงาจังเฉยไหมคู่เชนตัดใจเลยแต่เราเนี่ยทุเรศมาพี่กี่ไหนเนี่ยอุ้งเบี้ยตัวว่าจะน่าเอาตีอาเมื่อสุดเลยเช้าก็ไม่ไปปูข้ามีเลยอะคือตีเยอะเลยว่าจะน่าก็เดินย่าได้เฉยเฉยเลยหรอมาบูดีจะยามย่าได้ส่งอูองสิโกตาอับดีเล่นกันยาวอะไรเลยมาบูดีหาอูองอับดีเลี้ยวตาเจาะเลยเฉยมาหรอไอ้มาอูองอาชิมเนียวมาบูดีเลยปลุกล้อมเลยสวีดูนี่หูตัวอะไรที่ตัวอะไรเล่าหนีเลยเฉยมาแต่นายเล่าจ้าหรออูองเปลี่ยนหลักเลยมาบูดีหาพี่เจ้าเดินย่าอากงเปลี่ยนไปไล่ดอกอูองอาตู้เย็นเหลือไอ้กูเลยไปทอดตัวแกเลยมาบูดีเลยไล่แม่เรากองลีไม่ไอ้มาเว้ยนี่ที่แค่กองลีง่าเลยจะเจ้าสวยละข้าไล่ไม่ได้กว่าง่าอภิทีลูกเนี่ยอูองเดียวตู้กูตู้อภิทีมีอยู่อะไรทอดตัวแกรอเลยแต่เลี้ยมาเรามาบูดีหาทายามเราทายามเราเนี่ยน่าสงมาเราตู้อยู่อะไรไล่ตัวเราส่งเพื่อแค่เลยอยู่อะไรมาเลยโหลี่ที่เจ้าพี่นี่บีไอ้ล่ะเราอยู่ลูจีดาวพูดถึงอุสาวีตาลานเนี่ยกลิ่นตาตาดำยาตาเด็กสุดเลยทีเมย์ไอ้ตัวนี้เจ้าลูกมาบูดิงอ่ะจ้าลูจีเอ็งกูตานี่เลยจีไทยตรงทุกคนมาตาลานเนี่ยพูดว่าเจเน่ไทยตรงมาหรอตาเอ๋ไปดูเนี่ยเอาแต่โน่ยังกูยังได้พัสดีโนบิทานี่จ้าเลยมาบูดิเตช่าจีไล่ดอกแล้วทีเนี่ยอัฐโขนายาเลยปุ่มเองพูดว่าเนี่ยตาลารู้ว่ามาบูดิงงอมยันเนาะพูดว่าบ้าบ้าจุดดูเสียไอ้ลาวีจุดดูตู้ใครหนาจ้าพูดถึงเอสกาเจ้ามาบูดีเลยเจ้าเงินนี่ได้ใช่ไหมชาวลูจีเลยชาวลาวีพูดถึงโรเน่ตูรูไทยต้องขัดเช็คข้างละยาเลยพูดถึงเนตาลากามาบูดีตูรูเน่ไทยต้องขัดขยามาอนุเมฆสวยนี่เลยมีลูกเน่ตู้จีบีเปลี่ยนใจเลยบูดีงาลูตู้ยังเอาพี่ไปละแล้วไม่ช่วยเลยจ้าอะคุกเกย์ซ่าเจ้าเดียวได้จำหกแม่มาอภิเษกไม่ใช่เปล่าอภิเษกใช่ละหงเงาอ่างตาลีดูอยู่หาโคตรแรงมากมาตัวคนเนี่ยป่ามีลูกชอบเรียนเราปุ๋ยเราเดี๋ยวนี้สูบีพี่อะไรไอ้ที่กองจ้าพี่เราไม่เลยป่าทุเล
ဓမြတရေတော်မှာငါတို့ပူခရရလို့ဘိုးနေရဲ့ဘာဖြစ်လို့လဲကိုတာလားရောင်ဝင်ချင်းကငါကြိုက်နေတဲ့မိချိုရဲ့အဖောက်ငါဓမြတိုက်ဒီနောက်နဲ့ထွက်လိုက်မိတဲ့အဲ့ဒါငါနဲ့မိချိုလေးတော့ဝေးပါပြီကွာတာရကဝမ်းနဲ့ကြည်ခွဲစာနဲ့ပြောနေတော့မဘိုးတင်လဲထိတ်တုံးခတ်ခံထားရတဲ့တာအေးပေတူးနဲ့အောင်တန်းတို့ကိုကြည့်လိုက်တော့သူတို့ပြုံးပြနေတာမို့စိတ်သက်သာရရသွားတဲ့အချိန်ဦးအောင်ကရောက်လာပြီးမဘိုးတီအောင်ဟဲ့အောင်လေငါရွာလူကြီးကိုတေချာပြောခဲ့တယ်မင်းတို့ကမနေ့ပြန်မှလှုပ်လိမ့်မယ်ကွာကောင်းလေးဘိုးတီမင်းကတော့ဒီလောက်အစွမ်းပြချင်နေတာမင်းကိုစုံးနေပေါ်တဲ့တဲကုန်းရွာအလုတ်ခောင်းမယ်မင်းဘေးကအကောင်နှကောင်မှခေါ်သွားကြားလာတော်သေးတာပေါ့ကွာစီးရှိကန်ရှိတဲ့ဓမြတွေဝင်ပိုးပေလို့တာပဲလူသက်မရင်းချင်းနဲ့ဓမြတွေသာဝင်ပိုးလို့ရတော့မင်းတို့ဒုက္ခရောက်ပြီဒါအောင်ရွာလေးကလူငယ်900လောက်တွားကျုပ်ကုန်သေးတယ်။ဟိုကောင်သာရမင်းနဲ့ตาကြီးကအဆိုးဆုံးပဲတိတ်တမျှလို့နေရင်ကြီးရနေရတယ်ကွာ။မဘိုးတင်တော့ငြိမ်နေလိုက်တယ်။ဖိုးထွေးရတော့ထိတ်တုံးကထွင်းထားတဲ့ဆောက်ကိုကြည့်လိုက်တယ်။ရေအိုးစင်ဆိုတဲ့ရွာကိုမြင်တဲ့အခါမှာတော့သူတို့ထိတ်တုံးခတ်ဖို့မလောက်တာကြောင့်ရေအိုးစင်ရွာကထိတ်တုံးကိုလှဲနဲ့သွားတဲ့ပြီးသူတို့ခတ်ထားတဲ့သူ့ရဲ့အဖရွာလူကြီးရဲ့မျက်နှာကြီးကိုမြင်ရမိတယ်။အဲနောက်ဘယ်သူမပြုတ်မိမိမှုဆိုတဲ့စကားတိုင်းသူရဲ့ကောင်ခေါင်းဆောင်ဖြစ်ချင်တဲ့အတွေ့ကိုနောင်တရနေမိပါတော့တယ်ပရိသတ်များရှင့်အောင်လန်းဘိုးတွေနဲ့သူရဲ့ကောင်ဇလန်းလေးကတော့ဒီလောက်ပါပဲနော်နားစင်အားပေးခဲ့ကြတဲ့ပရိသတ်များတူကြီးစီအောင်ကျေးဇူးအထူးပဲတင်ရှိသလားစာရေးဆရာမောင်တင်ဆက်အောင်လည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုအစင်ထာဝရပတ်ဆိုင်နိုင်ကြပါစေရှင်